လူသားတွေရဲ့ခံစားချက်ကိုနားလည်ပြီးလက်ဟန်ချေရန်တဲ့စကားပြန်ပြောနိုင်ခဲ့တဲ့ကမ္ဘာအံပွဲဂေါ်ရီလာမာလီကိုလိုအမည်ရတဲ့နောက်ပိုင်းကုန်းမြင့်ဂေါ်ရီလာမာလီကတရိတ်ဆန်လောကနဲ့လူသားလောကကြားကဆက်သွယ်ရေးတရားတစ်ခုဖြစ်သမိုင်းတွင်ခဲ့တဲ့တရားတစ်ကောင်ပါသူမကငယ်စဉ်ကတည်းကဒေါက်တာဖရန်ဆင်ပက်တာဆင်ရဲ့တင်ကြားမှုအောက်မှာအမေရိကန်လက်ဟန်ပြဘာသာစကား ASL ကိုတင်ယူခဲ့ပြီးနောက်ပိုင်းမှာလက်ဟန်ချေရန်ပေါင်း1000ကျော်ကိုကျွမ်းကျင်စွာအသုံးပြုနိုင်ခဲ့တယ်လို့လူသားတွေပြောတဲ့အင်္ဂလိပ်စကားလုံး2000ခန့်ကိုလည်းနားလည်ခဲ့ပါတယ်ကိုဟာသူမရဲ့ခံစားချက်တွေကိုရိုးရှင်းရှင်းဖော်ပြရုံနဲ့မကပဲချစ်တယ်ဝမ်းနေတဲ့ဆိုရက်စိတ်ကူးရင်ဆန်တဲ့စကားလုံးတွေကိုပါသုံးနှုန်းနိုင်ခဲ့တာကြောင့်ဒရိတ်ဆန်တွေမှာလည်းလူသားတွေလိုပဲနတ်ရှိုင်းတဲ့စိတ်ခံစားမှုနဲ့အသိဉာဏ်ရှိတဲ့ဆိုတာကိုကဘာကြီးကလက်ခံယုံကြည်သွားအောင်တက်တည်ပြနိုင်ခဲ့တဲ့ပထမဆုံးသောဂရီလာပဲဖြစ်ပါတယ်ကိုရဲ့ဇလန်ထဲမှာလူတွေကိုထိခိုက်စေဆုံးအပိုင်းကတော့သူမနဲ့ကြောင်လေးတွေရဲ့တန်ရုံးစစ်ပဲဖြစ်ပါတယ်ကိုဟာအယုတ်တွေထက်တကယ်အသက်ရှိတဲ့ကြောင်လေးတွေကိုမွေးမြူခြင်းတယ်လို့လက်ဟန်ပြတောင်းဆိုခဲ့လို့သူမကိုအော်ပေါ်လို့အမည်ရတဲ့ကြောင်လေးတစ်ကောင်ကိုပေးခဲ့ပါတယ်ကိုဟာအဲ့ဒီကြောင်လေးကိုမိခင်တယောက်လို့နုနုညံ့ညံ့ပြုစုရိုးရခဲ့တယ်လို့နောက်ပိုင်းမှာအဲ့ဒီကြောင်လေးကားတိုက်ခံရလို့တိတ်ဆုံးသွားတဲ့အခါမှာလေဝမ်းနေတဲ့ငိုကျင်တဲ့ဆိုတဲ့လက်ဟန်တွေနဲ့သူမရဲ့ပူဆွေးမှုကိုဖော်ပြခဲ့တာကြောင့်တကမ္ဘာလုံးကလူသားတွေရဲ့နှလုံးသားကိုလှုပ်ခတ်စေခဲ့ပါတယ်သူမကဟောလိဝုဒ်မင်းသားကြီးရောဘင်ဝီလီယံနဲ့လည်းယင်းနှီးရဲ့တငယ်ချင်းတွေဖြစ်ခဲ့ကြပြီး2018ခုနှစ်မှာကိုကွယ်လွန်သွားတဲ့အခါလူသားမျိုးနွယ်တွေကသူတို့နဲ့စကားပြောနိုင်တဲ့ဒုဥတီသောဒရိတ်ဆန်မိတ်ဆွေကောင်းကိုဆုံးရှုံးလိုက်ရတယ်လို့မျိုးအလွန်အမင်းဝမ်းနည်းပူဆွေးခဲ့ကြရပါတယ်